ရေးဒါအောင်မြင်မှုပဲအလုံးရမှာဟောလိုပိုက်၄ရောက်ထည့်လိုက်ပြီနော်နှစ်တစ်ထည့်လိုက်တယ်ဒီမှာထဲမယ်ဆိုတော့ဒီဟောလိုပိုက်ကိုပိုက်အလုံးဒီထဲဝင်အောင်ထည့်ရမယ်နော်ထည့်ပြီးပါဒီနားမှုဒီအလုံးဖောက်ချင်တဲ့ wedding spot လေးနဲ့တိုးလိုက်ရပြီနော်ကျိုးရမြော်ပါဒီလိုဂိုင်းဒီအိုင်းတော့နှစ်ဂိုင်းတော့ထည့်လိုက်ရင်လည်းနှစ်ဂိုင်းတော့ထည့်လိုက်ပိုကောင်းမယ်နော်ပိုကောက်ပါမယ်ဟိုအဲ့ဒါနာဒါမာဆိုရင်မကြည့်လိုက်အေးစေကောင်းလားကောင်းတယ်နော်ဒီလိုထဲကောင်းမှာထဲကောင်းမှာစဉ်းစားနေနော်တန်အခုအဆင်ပြေသွားတာဒီမှာအလုံးကြီးရမှာအလုံးဝရင်အပြားရဲ့အလုံးအဲ့လိုဒါအပြားထည့်လိုက်ပြီနော်ဟိုနှစ်ထည့်လိုက်တယ်ဒီဟာဒီလိုထည့်လိုက်နော်အဲ့ဒါညင်သွားပြီနော်တန်းအားလုံးညင်